ကဲအားလုံးပဲမင်္ဂလာညကြပါနော်ဒီနေ့ညမှာတော့ကိုကသူတစ်ပါးကိုပူကြီးထားတာမျိုးသူတစ်ပါးလက်ကိုမှ3630ပြန်လို့ခြင်းနဲ့တဲ့နော်ရှင်အောင်တို့သူများစီကိုပြန်ရောက်နေတဲ့ပတ်စံကိုကိုလက်ထဲကိုပြန်ရဖို့အတွက်ကြိုးစားရတာမျိုးအဲ့လိုအစီအစဉ်မျိုးအဲ့လိုအစီအစဉ်မျိုးမှာဆောင်ရွက်ရတဲ့ယရိယအစီအစဉ်လေးအကြောင်းဒီနေ့ညဂျမီယယရိယလက်ဆောင်စကားအဖြစ်ပြောပြပြီးမှဖြစ်ပါတယ်လို့နော်အဲ့တော့ကျွန်တော်တို့တွေဟာတကယ်တော့ကိုလက်ထက်ပတ်စံနော်သူများလက်ထက်ကိုရောက်သွားတဲ့အခါမှာပြန်ရဖို့ပြန်တောင်းဖို့တော်တော်ခက်ခဲတာမျိုးတွေကြုံတွေ့ရပါတယ်ကြောက်ကြီးမှဆိုလဲအဲ့ဒီအခက်အခဲမျိုးတွေအများကြီးကြုံတွေ့ရတယ်နော်ဒါပေမဲ့အခုကျွန်တော်ပြောပြတဲ့ယရိယလေးကိုဆောင်ရွက်တဲ့အခါမှာတစ်ဖက်ကပေးရမယ့်သူကလည်းအကြောင်းမျိုးစုံနဲ့ပြည်လဲလာပြီးတော့ရဖို့လိုကန်ခွန်းလန်းကလည်းထူးထူးခြားခြားကိုယ့်စီကိုပြန်ရောက်လာတယ်ပြန်ရလာတယ်ပေါ့နော်ဒါကြောင့်မလို့ဒီနေ့ညမှာတော့ငွေပြန်ရလို့သူများငွေပြန်ရောက်လာလို့သူများအတွက်ကျွန်တော်တို့ဒီနေ့ညတော့လက်ဆောင်ရေရာလေးပြပြပြမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့တွေကတစုံတစ်ယောက်စီကိုပတ်စံလက်လွန်သွားပြီဆိုရင်သူတို့ဆီကနေပတ်စံပြန်ရမလို့အတွက်ကျွန်တော်တို့ဒီမှာအခက်အခဲတွေအများကြီးရှိတယ်လို့เนาะခက်တွေအများကြီးရှိတယ်တခါလေးဆိုရင်ကြွေးယူထားတဲ့သူကထွက်ပြေးသွားတယ်ရှောင်းသွားတယ်အဲ့တော့အဲ့လိုရှောင်းသွားထွက်ပြေးသွားတော့အဲ့ဒီလူတွေကိုရီးယားအာဘလိုလေးလောက်အမှန်မသိနော်ဗီဒီနေမေးရေရာလေးချေးတရက်တဆင်းနေလို့ငွေပုံကြီးကြတဲ့ထက်မြင်ရဆိုတဲ့အခြေအနေမျိုးတွေကြုံတွေ့ရတတ်တယ်။ဒါကြောင့်မလို့ကိုကပြန်ရဖို့လို့အတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်စီရင်ဖို့လို့အတွက်အစီအစဉ်လေးတွေကိုဒီနေ့ညပြောပြပေးမှာဖြစ်တယ်။ကျွန်တော်မိတ်ဆွေတော်တော်များများမှာတော့ဒီအစီအစဉ်လေးတွေကိုစီရင်လိုက်ပြီးတော့လက်လွန်နေတဲ့ငွေတွေပြန်ဝင်လာတာတို့ငွေရဖို့လို့အတွက်လမ်းကြောင်းလေးတွေပြန်ပွင့်လာတာတို့တစ်ဖက်လူကမပေးတော့ဘူးလုပ်နေတဲ့လမ်းတွေပြန်ပေးတာတို့ဆိုတဲ့ကောင်းတဲ့ကိန်းရဲ့ငွေကြေးနဲ့ပတ်သက်တဲ့အခွင့်အလမ်းလေးတွေထူးထူးခြားခြားရလာတာမျိုးတွေအောင်မြင်သွားတာမျိုးတွေရှိပါတယ်เนาะဒါကြောင့်မလို့ဒီနေ့ညစောင့်မျှော်ကြည့်ရှုနေကြတဲ့ခွန်ရဲသားမီးများနဲ့စိတ်ပူနေဒီအစီအစဉ်လေးကိုမှဆောင်ရွက်ရမယ့်အစီအစဉ်လေးတွေကိုဆောင်ရွက်ပြီးတော့เนาะကုသိုလ်ရရပြုခြင်းအပြင်ငွေကြေးလက်လာပါမဆုံးရှုံးရပဲငွေအတွက်အခွင့်အလမ်းကောင်းတွေဖြစ်လာပါလိမ့်မယ်เนาะရွှေထိတ်တာသတိရတဲ့တမီးပေါင်းနေမှာပဲလားเนาะဒေါ်ရိတ်တနာနဲ့0236633တင်းလေးလေးအဲကျွန်တော်ကိုင်းတဲ့ဖုန်းနံပါတ်ပါကျွန်တော်ရဖုန်းကျွန်တော်တယ်လီဖုန်းစကိုင်းတဲ့ချိန်နဲ့ကိုင်းတဲ့ဖုန်းနံပါတ်ပါဖုန်းနံပါတ်ကိုမနေ့6နာရီကနေပြီးတော့မနေ့9နာရီအတွင်းเนาะဆက်သွယ်ပြီးနေဝေးရသူများဆက်သွယ်ပါလို့เนาะနေဝေးရသူများဆက်သွယ်မေးမြန်းနိုင်ပါတယ်လို့เนาะဖုန်းနဲ့ပြန်လည်ဖြေကြပေးပါမယ်เนาะအဲ့တော့နံပါတ်1အကျွေးပြန်ရဖို့လို့အတွက်ဆိုရင်အကျွေးပြန်ရဖို့လို့အတွက်เนาะအကျွေးပြန်ရဖို့လို့အတွက်ဆိုရင်အကျွေးမြင်တဲ့ပတ်သက်တဲ့ကိစ္စအကျွေးပြန်ရဖို့လို့အတွက်ကိစ္စဆိုရင်အကျွေးပြန်ရဖို့လို့အတွက်ဆိုရင်နံပါတ်1အကျိုးလို့ရင်အကျိုးစီးပွားလိုအပ်လာရင်အကျိုးလို့ညောင်ရီသွန်းတယ်ဆိုရင်မြန်မာစကားရှိရင်ညောင်ရီသွန်းရတဲ့စာအဲ့ဒီငွေကြေးရဖို့လို့ကိစ္စအတွက်ကိုကညောင်ရီသွန်းတဲ့ကုသိုလ်လုပ်ရတယ်ဘယ်နေ့မှလုပ်ရလဲဆိုတော့တနင်္လာနေ့မှနံပါတ်1ဘသူစီကိုเนาะတင်းနေမှာနံပါတ်1ဘသူစီကိုစီကိုအဲဟိုအာစီကရရန်ပတ်စံအများဆုံးရပါစေဆိုတာမျိုးရရန်ပတ်စံအများဆုံးရပါစေဆိုတာမျိုးကိုအဋိဌံပြီးတော့ဆူတောင်းပြီးတော့ညောင်မယုံရေသွန်းလောင်းအောင်ဖြစ်ပါလေလို့เนาะညောင်မယုံရေသွန်းလောင်းအောင်ဖြစ်ပါတယ်တခါတလေကြလို့ရှိရင်လိုင်းတန်ရောက်ပို့ပေးပါမယ်မနဲ့လာယူလဲရပါတယ်လို့เนาะအဲ့တော့ကျွန်တော်တို့ဟာနံပါတ်1ကတော့ပတ်စံအကျွေးတွေတမားတွေကတခါလေကြာရင်ပျောက်နေတယ်ထွက်ပြေးနေတယ်ဆိုရင်လည်းသူတို့ပြန်တွေ့ဖို့သူတို့ကနေပြန်ပေးဖို့လို့ပြန်ပေးဖို့လို့အတွက်နော်သူတို့ပြန်ပေးဖို့လို့အတွက်ကိုကျွန်တော်တို့ကညောင်မင်းကိုရေသွန်းလောင်းပြီးဆူတောင်းရတယ်အဲမောင်ကျူးစီကပတ်စံနေညောင်မင်းကိုရေသွန်းလောင်းပေးပါဆိုပြီးဆူတောင်းရတယ်ညောင်မင်းကိုရေသွန်းလောင်းပေးပါဆိုဆူတောင်းရတယ်နော်အဲ့လိုညောင်မင်းကိုရေသွန်းလောင်းပြီးတော့ဆူတောင်းပေးခြင်းအပြင်ဆူတောင်းပေးခြင်းအပြင်တစ်ဖက်ကလူကလည်းကိုယ့်ကိုပတ်စံပြန်ပေးဖို့အတွက်လမ်းကြောင်းလေးတွေပွင့်လာလိမ့်မယ်။နော်တစ်ဖက်ကလူကလည်းကိုယ့်ကိုပတ်စံပြန်ပေးဖို့လို့အတွက်လမ်းကြောင်းလေးတွေပွင့်လာမယ်။အဲ့တော့နံပါတ်1အကျွေးတွေပြန်ရဖို့လို့သူတွေဟာ0236633တင်းလေးလေးကိုမနေ့နော်6နာရီကနေပြီးတော့9နာရီတွင်ခေါ်ပါလို့ဒေါ်မျိုးမျိုးထွန်းနော်မနေ့ကျမှအကြောင်းပြန်ပေးပါမယ်လို့နော်အဲ့တော့ကို့မှာအကျွေးရစရာကိစ္စရှိရဆိုနံပါတ်1ညောင်မင်းကိုရေသွန်းလောင်းပြီးတော့အဲ့နံပါတ်သူတို့နံပါတ်ကိုထည့်ပြီးဆူတောင်းမောင်ပြုစီကပတ်စံရဖို့လို့ဆိုရင်မောင်ပြုစီကပတ်စံเนาะမောင်ပြုစီကပတ်စံ
အမြန်ရပါစေ။မောင်ဖြူကျွန်ုပ်ကိုပတ်စံအမြန်ပေးနိုင်ရပါစေဆိုပြီးတော့ညောင်မျိုးရေသွန်းလောက်မြေဆုတောင်း။အဲ့ဒါတနေ့နဲ့တစ်ခါတည်းမဟုတ်ဘူး။တနေ့နာနေ့တိုင်းတနေ့နာနေ့တိုင်းလောင်းအောင်။တနေ့နာနေ့တိုင်းတနေ့နာနေ့လောင်းအောင်။အဲ့တော့မိမိရဲ့အနီးနားမှာရှိတဲ့ဘုံကြီးကျောင်းတို့နော်ဖခင်တို့မနက်ကိုခေါ်ပါလို့ဝင်းဝင်းနော်၄နှစ်၃ချက်ချက်၃ညတလေးလေးကိုမနက်၆နာရီကနေ10နာရီတွင်းခေါ်ပါလို့အဲ့တော့ညောင်မျိုးရေသွန်းလောက်ပြီးရင်သူကိုအကျွေးပေးနိုင်ဖို့ကိုအကျွေးပြန်ဆပ်ဖို့ဆိုတာမျိုးကိုဆွတ်တောင်းပြီးတော့အဲ့ဒါညောင်ရေသွန်းမယ်အဲ့ဒါနဲ့တူအဲ့လိုညောင်ရေသွန်းတဲ့အခါမှာအဲ့လိုကိစ္စမနော်ငွေရဖို့ကိစ္စနဲ့ဆွတ်တောင်းရင်တစ်ဖက်ကလူကကိုငွေပေးဖို့လို့တော့လမ်းကြောင်းလေးပွင့်လာတယ်အစင်မပြေဖြစ်နေတဲ့သူမျိုးလို့မပေးဘူးဆိုတော့လမ်းကြောင်းပွင့်လာတယ်နောက်ပြန်လဲပေးဖို့လို့အတွက်နဲ့ပေးခြင်းစိမ့်နဲ့တစ်ဖက်ကနေပြီးတော့ဖြစ်လာတယ်လို့เนาะဒါကြောင့်မလို့နံပါတ်1ကတော့ငွေတွေပြန်ရဖို့လို့အတွက်ညောင်ရီသွန်းပြီးဆူတောင်းခြင်းအပြင်တစ်ဖက်ကနေကိုယ်ကိုကံအခွင့်အရေးကောင်းပေးလာလိမ့်မယ်ဒုတိယကတော့ဘာလဲဆိုတော့လူပွဲမှာရကောက်ကိုလုံးရေးပြီးတော့စွန့်ကံကြွတဲ့ကိုရင်တို့ဦးစင်းတို့ကိုလှူပြီးတော့ရဖို့လို့ကိစ္စဆူတောင်းရတယ်အဲ့တော့ရကောက်ကိုလုံးဆိုတော့ကျွန်တော်တို့ကဥမာပတ်စံမှာဆိုလဲပတ်စံမှာပေါ့เนาะငါးတိတာဘူးမှာဆိုလဲငါးတိတာဘူးမှာဒါမို့သွားတိုက်ဆေးဘူးမှာဆိုရင်သွားတိုက်ဆေးဘူးမှာအဲ့လိုမျိုးပတ်စံမှာဆိုဖြစ်စေငါးတိတာဘူးမှာဖြစ်စေသွားတိုက်ဆေးဘူးမှာဖြစ်စေဒုတိယရကောက်ကိုလုံးရေးရမယ်လို့เนาะရကောက်ကိုလုံးရေးရမယ်အဲ့လိုရကောက်ကိုလုံးရေးပြီးသွားရင်အဲ့ဒီရေးပြီးတဲ့ရကောက်ကိုလုံးရေးပြီးတဲ့လှူပွဲကိုစွန့်ခံကြွားတဲ့ကိုရင်တို့ဦးစင်းတို့ကိုလှူဒန်းပြီးတော့ဆူတောင်းရမယ်။အော်အဲ့လိုလှူဒန်းနေပြီးသွားပြီးတော့အော်ဒီလိုပေါ့နော်။ဆူတောင်းမယ်။အဲဟွာပြန်ရပါစေပေါ့နော်။သူစီကပတ်စံပြန်ရပါစေ။နှစ်ချက်ကနော်။ဒါကြောင့်မို့လှူပွဲမှာရကောက်ကိုလုံးရေးပြီးလှူရမယ်။နောက်နံပါတ်3ကမိမိရဲ့မွေးနေ့တိုင်းမွေးနေ့တိုင်းမှာမိမိရဲ့မွေးနေ့တိုင်းမွေးနေ့တိုင်းမှာမုံလုံးရေပေါ်မုံလုံးရေပေါ်စွန့်နော်မုံလုံးရေပေါ်စွန့်လှူပြီးတော့မလို့ဘာလို့ဈေးမှလည်းဝယ်လို့ရတယ်ကိုဖောက်ကိုလည်းလွတ်လို့ရတယ်မလို့ဘာဆုံးလှူပြီးတော့ဆူတောင်းရမယ်အဲ့ဒီဟာ၃ခုလုံးကကျွန်တော်တို့တနင်္လာနေ့မှလောက်ရမှာဖြစ်တယ်ငွေပြန်ရဖို့အတွက်တနင်္လာနေ့မှလောက်ရမယ်ဘာလို့ရမလဲနံပါတ်၁တနင်္လာနေ့မှညောင်မေကိုရေသွန်းလောင်းပြီးတော့ရစရာကိစ္စဆူတောင်းမှာလို့နော်ရစရာကိစ္စဆူတောင်းမှာ၅ယောက်ရှိတယ်၆ယောက်ရှိတယ်ဆိုလည်းပဲအဲ့လူတွေမောက်ဖြူစီယာပတ်စံရပါစေမန္တီစီယာပတ်စံရပါစေမဝါစီယာပတ်စံရပါစေမပြာစီယာပတ်စံရပါစေမန္တီတို့မဝါတို့မောက်ဖြူတို့ပေးနိုင်ပါစေပေးခြင်းပါစေပေးပါစေဆိုတော့ညောင်မင်းကိုရည်သွန်းလောက်မြှူတောင်းမယ်เนาะကျွန်တော်เนาะဧည့်သည်တရားဆိုရင်သူကပတ်စံနေကြီးတာပြီးတော့เนาะပတ်စံနေပြန်မရလို့ဆိုပြီးတော့တော့ရေအိုးကြီးကြီးတစ်လုံးထဲမှာရေတွေထည့်ပြီးခွက်တစ်လုံးနဲ့ညောင်မင်းကိုသွားရေပတ်တယ်အကြံရေပတ်တယ်လို့ပတ်တာပင်းနဲ့သူကဆူတောင်းတယ်မန်နီပတ်စံပေးနိုင်ပါစေဖြစ်ပါစေအဆင်ပြေပါစေအဲ့ဒါဟိုဘက်ကလူတွေကချဲပေါက်တာနဲ့နှလုံးပေါက်တာနဲ့အမွေရတာနဲ့သူစီပတ်စံနေပြန်ရပြန်ပေးရနေပြီးတော့ပတ်စံနေပြန်ရသွားတယ်เนาะအကြောင်မလို့တင်းနေတာနေ့မှာနော်တင်းနေတာနေ့မှာအဲကျွန်တော်တို့ညောင်မင်းကိုရေလောင်းပြီးတော့ပတ်စံပြန်ရအောင်နာမည်ထည့်ပြီးတော့ဆူတောင်းအတန်ထွက်ပြီးတော့ဆူတောင်းနော်တင်းနေကပရိယတခြားကာရာနဲ့လည်းစိတ်လို့ရပါတယ်လို့နော်တခြားအဓိဋ္ဌာန်တွေလည်းဝင်လို့ရပါတယ်တင်းနေတာနေ့ကပတ်စံတဏ္ဍာခလူတဲ့ရေတရားလို့တော့ပတ်စံဝင်တယ်ခြေဆုတင်ပါတယ်ဝမ်းသာပါတယ်နော်နောက်တစ်ပတ်လာစားနေ့တင်းနေတာနေ့ဒီမှာလည်းပတ်စံတဏ္ဍာခလူပြီးပတ်စံတွေဝင်ပါစေလို့နော်ငွေလေးတွေစမ်းပွင့်ပါစေကဲတော့သုံးခုပဲလို့ရတာလွယ်တယ်လေတင်းနာနေမှာညောင်မင်းရေလောင်းနာမည်ခေါ်ပြီးဆူတောင်းနံပါတ်1လှူပွဲမှာရကောက်ကိုလုံးရေးပြီးတော့ဆုံးခံကြရတဲ့ကိုရင်နေဦးစင်းနေလှူလှူပွဲမှာဖြစ်ဖြစ်ပတ်စံမှာဖြစ်ဖြစ်ရကောက်ကိုလုံးရေးပြီးလှူအဲ့ဒါလေးခိုင်းပြီးတော့ပတ်စံအကျွေးတွေပြန်ရဖို့ကိစ္စတွေရပါစေဆူတောင်းပြီးလှူလိုက်ပါနော်အဲ့နံပါတ်3ကမုံလုံးရေပေါ်ဆုံးကပ်မယ်မြုပ်နေတာတွေပြန်ပေါ်တာပေါ့ခိုင်ခိုင်လေးလှုပ်လို့နော်ဝယ်ပြို့ဘာကြီးရမများပါနဲ့မုံလုံးရေပေါ်ဈေးတွေကမုံလုံးရေပေါ်ဆိုတာဝယ်လိုက်ပေါ့အိမ်မှာကတ်လိုက်ပေါ့နော်ကိုက900ဘူးတက်နိုင်တယ်တရာ900ဘူးတထောင်ဘူးတက်နိုင်တထောင်ပေါ့နော်အဲ့တော့ညောင်ရီသွုံးမယ်လှူပွဲမှာရကောက်ကိုလုံးရေးပြီးလှူမယ်မုံလို့ပါဆွတ်ကတ်မယ်အဲ့ဒီ3ခုကိုတင်းနေတာနေမနဲ့12နာရီအတွင်းထဲမှာဆောင်ရွက်နိုင်ရင်3ပတ်လောက်ဆက်တိုက်လုပ်ပြီးသွားတဲ့အခါမှာပတ်စံပေးမယ်လူဘက်ကလှုပ်လာလိမ့်မယ်နေုံတော့ပြီးမှပါပျောက်နေတဲ့လူဆိုတော့သတင်းကြရမယ်ကျမတို့ဘာကိစ္စကြောင့်ဘလို့ကြောင့်ဘယ်ရောက်နေတာမှာကျွန်တော်ကတော့ဘယ်ရောက်နေတာဘလို့ပြီးမယ်နော်ဘယ်လိုရမယ်နော်ဆိုတာမျိုးအပြေပေါ်လာလိမ့်မယ်အဲ့တော့အဲ့လိုမျိုးလူတိုင်းချင်းကတနင်္လာနေ့တိုင်းတနင်္လာနေ့တိုင်းပတ်စံရစရာရှိရလူဆိုရင်ဆောင်ရွက်ပါလို့နော်ရစရာရှိရလူဆိုရင်ဆောင်ရွက်ပါအဲနောက်တစ်ခုကတော့ရကောက်ဆိုတဲ့ဥစ္စာကမြန်မာအခေရီမှာကာယကဝေခန်းငယ်ကာကြီးငါဆိုတဲ့အထက်မှာရဆိုတာရတဲ့ကိစ္စအတွက်ဆွမ်းအားရှိတဲ့အခေရပဲဥပမာအလုံးရပလားရတယ်အကျွေးရပလားရတယ်နော်နောက်တစ်ခါနော်မာအိမ်ရပြီလားရပြီကားရပြီလားရပြီဆိုတော့ရကောက်ကရတဲ့ကိစ္စတွေမှာသုံးရတဲ့ဆွမ်းအားရှိတဲ့အခေရပဲအဲ့တော့အခုကျွန်တော်တို့ကငါးတက်တာဘူးမှဖြစ်စေသွားတိုက်ဆေးဘူးမှဖြစ်စေကော်ဖီမင်းထုံးမှဖြစ်စေပတ်စံမှဖြစ်စေမိမိရဲ့လှူပွဲမှာ
ရောက်ကိုကိုလုံးရေးမယ်ကိုနှဝဲကြည့်အောင်ရပေါ့နော်ရောက်ကိုလုံးရေးမယ်ရေးပြီးတော့လှူနှမ်းလိုက်မယ်လှူနှမ်းလိုက်မယ်နော်ဥပမာဆိုပါစို့ကျွန်တော်တို့ကိုကအေးဘူးကိုကကိုလာဘူးအဲ့ဒီဥပမာရောက်ရေးမယ်အဆရာဘလို့ရေးရမယ်ကြိုက်သလိုရေးရောက်ခေါ်ပြီးရေးရမယ်ရောက်ခေါ်ပြီးရေးရမယ်ရောက်ခေါ်ပြီးရေးရမယ်ရေးလိုက်တဲ့ရောက်တစ်လုံးရေးလိုက်တဲ့ရောက်1ရောက်2ရောက်3ရောက်4ရောက်5နော်အဲ့လိုရောက်ခေါ်ပြီးရေးရမယ်အဲ့တော့မလို့ပြောလဲတင်းနာနေလူလို့เนาะတရက်ထဲလောက်အောင်မှာလို့เนาะအကုန်လုံး၃ခုလုံးတင်းနာနေလောက်အောင်မှာညောင်ရီသွင်းရမယ်ရောက်ောက်ကိုလုံးရေးတာလူပဲလူရမယ်ကိုကကိုလာမှာရေးလူလဲရတယ်เนาะငါးဒေတာဘူးမှာရေးလူလဲရတယ်သွားတိုက်ဆွေးဘူးမှာရေးလူလဲရတယ်နောက်တစ်ခုကတော့မုံလုံးကြီးပေါ်စွန့်ကတ်မယ်မုံလုံးကြီးပေါ်စွန့်ရလဲပဲအဲ့ဒီတင်းနာနေပဲကတ်မှာအဲဈေးတွေကဝက်ကတ်လဲရတယ်ကိုပေါ့ကိုအိမ်မှာလုံးလဲရတယ်မုံလုံးကြီးပေါ်စွန့်ကတ်ကတ်ရမယ်မြုပ်နေတာကြီးပြန်ပေါ်တယ်ဆိုတဲ့ဓာတ်ဆုံးရှုံးတာတွေပြန်ရတယ်ဆိုတဲ့ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေသွားတယ်ဆိုတဲ့ဓာတ်မျိုးကိုဆောင်ရွက်ရမှာပေါ့နော်အဲနောက်ဆုံးတစ်ခုကတော့အရေးကြီးသွားပြီအဲ့ဒါကတော့ဓာတ်ဆင်ရတော့မှာအဲဓာတ်ဆင်ရမှာနော်ပတ်စံအဲဒီမှာသိန်းရာချီတဲ့သိန်းကနန်းဖြစ်နေတဲ့ပတ်စံတွေဆိုရင်လည်းကျွန်တော်တို့ဈေးထဲမှာနှီးတို့ဝါတို့နဲ့ရက်တဲ့တောင်းလေးတစ်လုံးဝယ်ရမယ်လို့ဒီတောင်းလောက်တောင်းလေးဆိုရင်ရပြီနော်တောင်းရင်းနဲ့အရန်ကြီးရမလို့ပါဘူးနှီးတို့ဝါတို့နဲ့ရက်တဲ့တောင်းလေးတစ်လုံးလိုအပ်ပါမယ်အဲ့တောင်းပေါ်မှာထုံးတဲ့ရာကောက်အခရာရေးပါမယ်လို့နော်ထုံးတဲ့ရာကောက်အခရာရေးမယ်အဲ့ဒါနဲ့တောင်းပပတ်လေကိုရာကောက်ကိုလုံးရေးရမယ်အဲ့တော့ကျွန်တော်တို့တွေနောက်ဆုံးနော်အစီရင်တော့ကတော့တောင်းလေးနီးနဲ့လုပ်တဲ့တောင်းလေးတစ်လုံးဝယ်ရမယ်တောင်းပေါ်မှာထုံးတဲ့ရာကောက်အခရာပပတ်လေကိုလုံးရေးရမယ်နော်ဒါကတောင်းဆိုရင်ရာကောက်ဒီဘက်ပြေးမှာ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 ရာကောက်ရာကောက်တွေရေးရမယ်အဲ့တော့တောင်းနဲ့ရနဲ့ပေါင်းလိုက်တော့တောင်းလို့ရတာပေါ့ဟုတ်လားဓာတ်ဆင်တာလေတောင်းကဝါတို့နှီးတို့နဲ့ရက်တဲ့နှီးတောင်းเนาะနောက်တစ်ခါတောင်းကနှီးတောင်းဝါတောင်းအဲ့ဒီတောင်းထဲမှာတောင်းမှာဘေးမှာထုံးတဲ့ရာကောက်ရေးထားတယ်အဲ့တော့တောင်းနဲ့ရနဲ့ပေါင်းလိုက်တော့တောင်းလို့ရပြီပေါ့ဟုတ်လားတောင်းလို့ရတယ်တောင်းအဲ့ဒီထဲကိုကျွန်တော်တို့ဘာထည့်ရမလဲဆိုကောင်းကျင်းစံထည့်ရအောင်ကောင်းကျင်းစံလေးထည့်တောင်းလို့ရတဲ့တောင်းလို့ရပါစေပေါ့เนาะကောင်းကျင်းစံလေးထည့်ထည့်ပြီးသွားလို့ရှိရင်အဲ့ဒီကောင်းကျင်းစံထည့်ထားတဲ့တောင်းမှာသာသနာအလံလေးတွေကိုးလက်ဆိုင်တာသာသနာအလံလေးကိုးလက်ဆိုင်တာအဲ့ဒီသာသနာအလံကိုးလက်ဆိုင်တာကတော့ကျွန်တော်တို့ကဘာလို့ออกมาလဲဆိုတော့နေတိုင်းနေတိုင်းမနဲ့စောစောမှဖြစ်စီညဖျားရှိခိုးရင်ဖြစ်စီတောင်းလို့ကိုးအစဉ်ပြေတဲ့အချိန်မှာအချိန်အခါကြီးတော့မလို့အဲ့ဒီအချိန်မှာအလံလေးတစ်လက်ကိုထုတ်လိုက်လှုပ်အကျွေးတွေတောင်းလာတာရပါစေပြီးရင်အလံပြန်ဆိုင်လိုက်နောက်အလံတစ်လက်ထုတ်လှုပ်ပြီးလို့ရှိရင်အဲ့လံကိုပြန်ဆိုင်လိုက်နောက်အလံတစ်လက်ကိုထုတ်လှုပ်ပြီးရင်ရဆိုင်လိုက်အဲ့လိုမျိုးတောင်းထဲမှာကောင်းချင်းစံထည့်ပြီးတော့အလံကိုလက်တစ်လက်စီတစ်လက်စီတစ်လက်စီပပတ်လဲဆိုင်တာပြီးတော့အလံတစ်လက်ချင်းတစ်လက်ချင်းလှုပ်ပြီးတော့ကျွေးတွေတောင်းရတာရပါစေဆိုင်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 အလံကိုလက်လုံးလှုပ်ပြီးတော့ဆိုင်ရမှာဘာကာတာမလေးယူရတာမဟုတ်ဘူးနော်ပြီးတော့လည်းအဲ့ဒါကလှူထားတာလည်းမဟုတ်ဘူးဘယ်ဘူးတို့မှလှူတာမဟုတ်ဘူးကောင်းသောကံတရားကိုဆံရပါစေဆိုကောင်းခြင်းဆံတောင်းလို့ရပါစေဆိုပြီးတော့တောင်းမှရရည်ထားတယ်သာသနာအောင်လံဆိုတာအောင်လံထိုးနော်ဟိုးဟိုးကြော်အောင်မြင်သောစေသောအခွင့်လန်းနေပေါ့နော်အောင်မြင်သောစေသောအခွင့်လန်းနေအဲ့ဒါတွေကိုစီရင်တာပါအဲ့ဒါကြောင့်မလို့အဲ့ဒီလံလေးတွေလှုပ်လှုပ်ပြီးဆူတောင်းမယ်အဲ့ဒီကောင်းခြင်းဆံဘယ်တော့လဲမလဲဆိုတလောက်တခါသီလရှင်ကဒါနရည်များရှင်ဆိုကောင်းခြင်းဆံတွေလှူလိုက်အလံနေလဲစရာမလိုဘူးကောင်းခြင်းဆံအစ်စ်ပြန်ထဲအဲ့ဒါလှူပါအဲ့ဒါကတော့တနင်္လာနေ့တွေရောအင်္ဂါနေ့တွေရောဗုဒ္ဓနေ့တွေရောနေတိုင်းမိတလောက်လောက်အောင်ပြက်ကွက်လို့လည်းရပါတယ်လုံမာတာတော့ခီးသွားနေတာဆိုတော့ပြက်ကွက်လို့ရပါတယ်နော်ဒီအစီရင်နေရမိမိကိုထိနိုင်တာခိုက်နိုင်တာဒီစီရင်လို့လို့တစ်ဖက်ကနော်ဆုံးရှုံးမှနေနာမှလုံးဝမရှိကြအောင်ရဲရဲကြီးအမှတ်ခံပါတယ်ကျွန်တော်ဒီအစီအစဉ်လေးကို9ရက်သားသမီးကိုနှစ်ပေါင်းများစွာပြုတ်ပြခဲ့ပြီးတော့ဆုံးနေတဲ့ငွေတွေပျောက်နေတဲ့ငွေတွေပျောက်နေတဲ့လူတွေအကျွေးပြန်ဆက်တာပြန်ရတာဆိုတာကျွန်တော်ဒီမှာကိုတွေ့လက်တွေ့နော်အချိန်မှာပွဲတွေမှတ်တမ်းတွေရှိပါတယ်လို့ဒါကြောင့်ကျွန်တော်မိတ်ဆွေများအားလုံးဆုံးရှုံးလင်းလာနင်းနာနော်တစ်ဖက်ကိုလက်လွန်ထားတဲ့ငွေတွေအမြန်ပြန်ရဖို့အတွက်တနင်္လာနေ့တိုင်းတနင်္လာနေ့တိုင်းနံပါတ်1ညောင်ရီသုံးမှာလူဝယ်ပစ္စည်းမျိုးမျိုးမှာရာကောက်ကိုလုံးရေးပြီးတော့အစော့ပင်နဲ့ရေးရေးဘောပင်နဲ့ရေးရေးကြိုက်တန်နဲ့ရေးကော်ရက်ရှင်နဲ့ရေးရေးရာကောက်ကိုလုံးရေးပြီးတော့နော်ကိုလုံးရေးပြီးတော့ဆုံးကဘုန်းကြီးကိုလူပါမုံလုံးကြီးပါဆုံးအိမ်ဖျားမှာကပ်ပါအဲ့သုံးခုတောင်းရတော့ဘုရားကန်းတို့နော်ဗီဒီယိုဘောတို့မြင့်တဲ့နေရာမှာထားမှာဖြစ်တယ်ဘုရားကန်းထဲမှာဆိုရင်လည်း
အဲဖခင်ကျောင်းတော်ဘေးနားလေးမှာပေါ့နော်ထားရမယ်နောက်တစ်ခါဘီလိုဘောတို့နော်နောက်တော့ကောင်းနာဘောတို့ဆိုတော့မြင့်တဲ့နေရာလေးမှာတောင်းရတာထားရမှာဖြစ်ပါတယ်နော်ကဲအကျွေးပြန်ရဖို့လို့အတွက်ဆိုဒီစီစဉ်ကိုစောင့်မျှော်ကြည့်ရှုနေတဲ့ခဏရသားမီးလဲအခုပြောပြတဲ့ကုသိုလ်ရေရာအစီရင်လေးတွေကိုဆောင်ရွက်ပြီးတော့မိမိဥစ္စာအုပ်စရင်မှန်စွာမိမိလက်ဝဲကောင်းစွာပိုင်နိုင်ပြန်ရရပါစေလို့လည်းဆုတောင်းမြတ်တာပို့တာပါတယ်နော်ထို့တူအကျွေးပေးဆိုင်ရန်ရှိနေတဲ့ခဏရသားမီးတွေကလည်းအကျွေးချေနိုင်တဲ့အစီရင်ကုသိုလ်ရေရာလေးတွေဆောင်ရွက်ပြီးတော့အကျွေးပေးဆက်နိုင်ကြတဲ့သူတွေဖြစ်ပါစေလို့လည်းဒီနေ့ကနေဆုတောင်းမြတ်တာပို့တာပါတယ်နော်ကျွန်တော်ကတကယ်တမန်ဘီနင်ဆရာလေးတယောက်ဖြစ်ပါတယ်ဘီနင်ဟောပြောခြင်းနဲ့ကောင်းစွာအသက်မွေးဝမ်းကြောင်းပြုနေတဲ့သူဖြစ်ပါတယ်ခொနည်းသားမီးအားလုံးတို့ပေါ်မှာလည်းကောင်းသောမေတ္တာစိတ်ကိုထားပါတယ်လို့နော်ကောင်းသောမေတ္တာစိတ်ကိုထားပါတယ်ဤဘမှာရောက်နေတယ်ဆိုရင်သာသနာအလံမလုံးနိုင်ဘူးဆိုရင်စက္ကူအလံလေးတွေစိုက်ပါလို့နော်ဝါဒံလေးတူလို့ဒုဒ္ဒံလေးတို့မှာစက္ကူအလံလေးစိုက်ပြီးစိုက်ပါလို့နော်မေလေးမေလေးလားဟုတ်လားစက္ကူလံလေးစိုက်ပါလို့နော်အဲ့တော့ဘီနင်မင်းမြန်းကျင်တယ်ဆိုရင်ကိုယ်တိုင်လာရောက်မင်းမြန်းဖို့လို့တွက်ကတော့အမတ်27အေးဒုက္ခဝရီလန်းရန်ကင်းမြို့နယ်မှာမနက်7နာရီနဲ့ညနေ4နာရီအတွင်းဗုဒ္ဓဦးနေကလွှဲပြီးနေ့စဉ်ဟောပြောပေးနေပါတယ်။ဖုန်းနံပါတ် 399-911-3449 ကိုတရက်ကြော်တင်ဆက်သွယ်စီရင်ပေးပြီးတော့လူကိုယ်တိုင်မျက်နှာချင်းဆိုင်တွေ့ပြီးလာရောက်မင်းမြန်းနိုင်ပါလေ။ညံပူဇော်ကတော့တဦးကို1000ကျပ်ဆိုပြီးသတ်မှတ်ထားပါတယ်နော်။နောက်တစ်ခုကတော့ပရိနဲ့ပတ်သက်လို့ကျွန်တော်ဘက်မှာအကောင်းဆုံးစီရင်ပေးထားတဲ့အသားစစ်သောစီရင်ထားသောတိတ်တီတင်သောပရိမျိုးစုံကျောင်းစီမှာကူညီဆောင်ရွက်ပေးနေတာရှိပါတယ်အမှန်တကယ်တော့ပရိဆိုင်လည်းမဟုတ်ဘူးပရိရောင်းတဲ့သူလည်းမဟုတ်ဘူးပရိဆက်ယုံလည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်မိတ်ဆွေများအားလုံးစစ်စစ်မှန်မှန်ပရိဆိုင်နိုင်ပါစေပရိနဲ့ပတ်သက်ပြီးတော့เนาะအစိတ်ချမ်းသာပါစေဆိုပြီးတော့ကျွန်တော်အဋ္ဌထံပြုပြီးတော့ပရိစီရင်လေးလုပ်ပေးထားပါတယ်ဒါကြောင့်ပရိအလိုရှိတဲ့သူတွေကလည်းဖုန်းနံပါတ် 399-954-9334 တယ်လီဖုန်းနံပါတ်ကိုမနေ့7နာရီနဲ့ညနေ4နာရီအတွင်းဆက်သွယ်ပြီးတော့ကျွန်တော်တို့ပရိမှာကြားနိုင်ပါတယ်เนาะတယ်လီဖုန်းဆက်တဲ့အခါမှာကျွန်တော်တို့ဘက်ကတခြားအလုပ်ကိစ္စတွေကြောင့်เนาะချိုးရင်းနေအားနေနေထပ်ပြီးတော့ဆက်သွယ်ပေးပါလို့လည်းမေတ္တာရက်ခံပါတယ်เนาะကောင်းချင်းဆန်ကအတိုင်းအထွာမရှိပါဘူးလို့တောင်းပြင်းသူနေပါထဲ့ဖို့လို့ပဲလိုပါတယ်လို့เนาะတပီဆိုတဲ့ပြီတောင်းမျိုးနဲ့ဆိုရင်လည်းတပီပေါ့ကြီးတဲ့ကြီးတဲ့တောင်းဆိုလည်းသူတဲ့ကြီးသလောက်ပေါ့เนาะကိုဆန့်သလောက်တောင်းနဲ့ပတ်သက်ပြီးပြည့်လူနေပါထဲ့ပြီးတော့အလံဆိုင်ပါလို့เนาะအလုံးဒီနေ့ညလည်းကျင့်တဲ့ဝမ်းမြောက်နိုင်ကြလိမ့်မယ်လို့ယုံကြည်ပါတယ်ထို့တူထိုရရားတွေကိုဆောင်ရွက်ပြီးတော့လည်းအမှန်တကယ်အကျိုးထူးကြပါစေလို့လည်းတစ္ဆာဒိဋ္ဌံပြုရပါတယ်ခင်ဗျာလို့